premium ချစ်သူများအတွက်သူမဲ့တန်းချီကန်ဆာမဲ့အစီအစဉ်စတင်လိုက်ပါပြီ promotion အမှတ်သားပါ premium 3 in 1 premium note တွေအထူးစုကြည့်သိန်း900တစုသိန်း130စု10သိန်းစု90စုတသိန်းစု900စုတို့အပြင်အထူးသိန်း5ရုပ်ပါဝင်တဲ့စုပေါင်း7သိန်းကျော်ကိုချက်ချင်းတော့ချက်ချင်းကန်ဆာနိုင်ပါတယ်ကန်ဆာမဲ့ကာလကတော့ January 2018မှ March 2018ထိဖြစ်ပါတယ်ဒိုတာနီဒိုမြန်မာပြည်မြန်မာတို့ရဲ့ Premier Coffee ဇပ်ပုတ်နေရာကနေရုပ်ရှင်လောကထဲဝင်လာပြီးရုပ်ရှင်ဇာကတော်တော်များများမှာသရုပ်ဆောင်ဖြစ်နေတဲ့ကင်ကြီးဟာရှင်သွေးနှစ်ဦးရရှိထားတာမို့အိမ်တော်ဦးစည်းကောင်းပြည်သားဖို့စူးစမ်းနေသူတယောက်ပါအမအနေနဲ့ပေါ့နော်ကလေးနှစ်ယောက်ရပြီဆိုတော့အမပေါ့အကူအနေနဲ့ကလေးနှစ်ယောက်ရပြီဆိုတော့အကူကအရင်တက်ပူလိန်မာတော့မယ်ဒီသားနှစ်ယောက်ချင်းရင်အကူကောင်းမှအိမ်တော်ဦးစီးတယောက်ကောင်းမှမိသားစုတော့တနောက်တဲ့နေရာမှာလေအဲ့ဒီဟာလေးကိုသိတဲ့အချိန်မှာငါသားနောက်တယောက်နောက်တယောက်တော့ငါနောက်ထပ်ငါမကောင်းတဲ့အချင်းနေရှိငါဖျောက်ပဲဆိုပြီးတော့ကိုအလောက်ကိုပူကြိုးစားတယ်ဒီ2018ကကိုပဲဟို lucky ဟိုရရပဲပြောမှာပေါ့နော်ဘာဖြစ်လို့ဆိုတော့စာချုပ်တွေပါတယ်အခုချုပ်ပြီးတော့ဟိုကြက်လန်းထားတွေရှိသလိုအခုလည်းဒါရိုက်တာရသွင်းကိုနောက်ကနောက်ကချိန်ထားတယ်သဘောတရားလေးပြောရမယ်ဆိုတော့အခုတော့ဒါ lucky year ပေါ့နော်ဒါ lucky man lucky sand ပေါ့အခုမွေးတဲ့ကလေးလေးရဲ့ဟိုကြံလဲပါပါတယ်သူကခွန်အဲခွန်နာယီခွန်နာမင်းနဲ့မှာခွန်နာပေါင်းနဲ့ငါးအောင်စားအဲ့တော့7ဆိုတော့ကျွန်တော်သူက lucky 7ပုံစံမျိုးလေးပြီးထားပါတယ်ဟုတ်မြန်မာရုပ်ရှင်ဇာကအများစုကိုပရိသတ်တချို့ကပေါကားလို့ပြောတာကြောင့်ကင်းကြီးအနေနဲ့ဝမ်းနဲ့ရတယ်လို့မြန်မာပေါကားလို့မခေါ်စေချင်ဘူးလို့လည်းဆိုပါရယ်။နောက်ပိုင်းမှာကင်းကြီးကိုကျင့်ရည်ရတာပဲဖြစ်စေရပါမယ်။အမြဲတမ်းကြိုးစားပါရယ်အားထည့်ပါရယ်။စေတနာနဲ့ထားပါရယ်ပြိတ္တကို။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အချောက်ပဲလုပ်လို့တခြားကရိုက်တာဓမြပဲလုပ်လို့ဘာပဲလုပ်လို့အဓိကရည်စရာဖြစ်အောင်လုပ်နေတဲ့အတွက်ရည်စရာလိုပဲတွေးပြပါ။ပေါ်တယ်လို့တော့မတွေးပါနဲ့ကျွန်တော်လည်းမပေါ်ပါဘူး။ဈေးရစားမပေါ်ပါဘူး။ပေါ်တယ်ပြောတာပါ။အဲ့ဒီတော့ကြောင့်ဟိုပြိတ္တကိုချပြတဲ့အခါမှာစေတနာမေတ္တာတွေကြိုးစားရတဲ့အခါကျရင်မသိတဲ့ပြိတ္တမသိတဲ့အခန်းတစ်ခန်းနေရဖို့ယူကျွန်တော်တို့မှနေဘူးကျဲတဲ့မှာချွေးလုံးတန်လုံးနဲ့ပြေးလွှားပြီးတော့တော်ရတောင်းလေးရိုက်ခဲ့တာမျိုးရှိတယ်သူအခန်းလေးကျဲမပိတ်လောက်ပြီးတော့မွန်ကျက်ပြီးတော့ကျွန်တော်တို့အားလုံးတစ်ခွန်းလုံးကြိုးစားပြီးတင်ပြရတဲ့အခန်းမျိုးတွေရှိတယ်ဘယ်ရမှာဆိုကြိုးစားမှရတဲ့ရလက်တွေပါဗျာအဲ့ဒီတော့ကြောင့်တန်ဖိုးမဲဆိုတာမတုံးတော့ပါနဲ့ကျွန်တော်တို့ပေါကားတွေပဲဖြည့်ပါရဒါတွေကဘယ်သူမှတော့ဘဘဘဘဆိုပြီးတော့ quality တစ်ခုပဲဖြစ်လာပါဘူးကျွန်တော်တို့အားလုံးလုပ်နေတဲ့အရာတွေအားလုံးကသူ့နေရာသူတောင်းစီအောင်ကြိုးစားနေကြတာပါအဲ့ဒီတော့ကြောင့်ချစ်တဲ့ပရိသတ်ကြီးကိုပြောချင်ပါတယ်ယနေ့ကင်ကြီးဒီနောက်နေ့ကင်ကြီးရပို့တော်အောင်ကြိုးစားနေပါတယ်ကျွန်တော်အကြည်တန်နဲ့ညနာမြင်ချစ်ခင်ပါတယ်အတန်ညာတနာပါစုနေတယ်ပြည့်စုံပါစေအမြဲဆုတောင်းပရိသတ်ကကျွန်တော်အလိုမျိုးသူ့မဲ့ပြေပါလို့ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်